ပရိသတ်တို့အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့အစီအစဉ်တင်ဆက်သူဟန်တီဝဲဖြစ်ပါတယ်ကိုရစ်ဘူရဲ့မစ္စတရီကဏ္ဍကနေအားလုံးကိုနှွေးချွေးစွာနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်ကြီးရှင်ဒီနေ့မှာတော့ပရိသတ်တို့အားလုံးအကြိုက်တကယ့်ကိုထိတ်လန့်ဖွယ်ရာအကောင်ဆုံးတရေတစီအဖြစ်ပြက်ဗီဒီယိုလေးတွေကိုတင်ဆက်ပေးသားမှာပါဒီနေ့မှတင်ဆက်ပေးသွားမယ့်ဗီဒီယိုလေးတွေကတကယ်ကို6ချားဝေရာကောင်းလာတဲ့အတွက်အားလုံးပဲအဆုံးအထိကို like ပါတိရှိပေးကြဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။အစစ်စစ်လေးစားလိုက်ကြရအောင်နော်။ဒီဗီဒီယိုလေးကိုမစခင်ဗီဒီယိုရဲ့အောက်မှာရှိတဲ့ subscribe နဲ့ notification bell လေးကိုနှိပ်ပေးကြပါအောင်ရှင်။နံပါတ်1 Ghost in the School ဒီဗီဒီယိုထဲမှာဆိုရင်တော့တငယ်ချင်းတစ်ယောက်ကျောင်းဦးကျောင်းပြတဲ့တခုတွေကိုဝင်ပြီးတော့လိလာဆက်စုကြတဲ့ပုံစံပဲရှင်။ကောင်လေးကကင်မရာကိုကိုင်၊ကောင်မလေးကတော့ရှေ့ကနေဦးဆောင်ပြီးအထင်းကိုဝင်သွားတာပေါ့။အဲ့ဒီမှာပဲချူဆဲလွန်ပြီးတော့ကြောက်စရာကောင်းတဲ့အဖြစ်ပြက်စတင်ဖြစ်ပွားခဲ့ပါတယ်။ကဲဘယ်လိုတော့ချူဆဲပြီးကြောက်စရာကောင်းနေလဲ။အတူတူကြည့်လိုက်ကြရအောင်နော်။ရေရေရေ။ချက်ချက်ချက်။ဇာကက်ကန်။ပြ။တော်။ဦးမိုက်စတဲ့နားကတော့ဘာလို့လဲ။ဇာကက်ကန်။ရေရေချက်တော့ဟုတ်တော့။ဘီဘောဘာ။ဘာသာသာမျိုးရစ်တယ်။ပြတော့ဘောရစ်ရနိုင်။ဘီဘော။တော့တော့ကွန်မန့်။ဟေးဟေး။ဟေး။ရေရေရေ追来家也来是这等于他是呀高了昂的爷妈啊杜妈我闹嘎你拍他了吧这道理叫是呀高妈哩这位没杜妈嘎若地方我保护是高里嘎若这道理烂多哩这妈的阿里尼亚妈所以呢阿言我推烂比雷表让论多阿们拉呗那么呢 The rooftop goes အခုပြသပြီးမယ့်ဗီဒီယိုထဲမှာတော့ကောင်မလေးတယောက်ကသူရဲ့ချစ်သူကောင်လေးနဲ့အတူတိုင်းအဆောက်အဦရဲ့အပေါ်ဆုံးခေါင်းမူထက်မှာလေးငင်းခံရင်းနဲ့ကောင်မလေးကကင်မရာတစ်လုံးနဲ့ပိုရိုက်ကြည့်ရိုက်ဗီဒီယိုလေးတွေရှောက်ရိုက်လို့နေပါတယ်။အဲ့လိုရိုက်နေရင်းနဲ့ရုပ်တရက်ခေါင်းမူထက်ကိုတက်တဲ့လေကားနှောင်းကကောင်မလေးတယောက်ကိုတွေးလိုက်ရပါတယ်။အဲ့လိုမြင်လိုက်ရတော့သူမလေးဟိုမှာကောင်မလေးတယောက်အပေါ်ကိုတက်လာတယ်ဟာလို့သူရဲ့ကောင်လေးကိုလက်တို့ပြီးတော့ပြောပြလိုက်ပါတယ်။ကြ ாவை မိထူးထူးဆန်းဆန်းမိသူအဲ့ဒီလိုပြောပြီးပြန်လဲနှိမ့်ကြည့်လိုက်ရောနှိမ့်ကားနောက်မှရောက်နေခဲ့တဲ့ကောင်မလေးကလုံးဝကိုမရှိတော့ပါဘူးဘလို့ပြောက်သွားမှလည်းမသိတော့သူမလေးအရန်ကိုအံ့ဩသွားရပါတယ်ဒါနဲ့သူမကအောက်ဆင်းသွားတာလားသူမတို့အနာကိုများရောက်နေရလားဆိုပြီးတော့သူမရဲ့ဘေးပတ်လည်နေရာတွေနဲ့ခေါင်းမိုးထက်လေကားဆင်းတဲ့နေရာတွေမှာရှာကြည့်ပေမဲ့ရှာလို့လုံးဝမတွေ့ခဲ့ပါဘူးအဲ့လိုရှာနေရင်းနဲ့ရုတ်တရက်လေကားပေးမှရှိတဲ့အပေါက်ကိုကင်မရာကိုလှည့်ပြီးတော့ချိန်လိုက်မိတဲ့အခါမှာတော့အဲ့ဒီနေရာမှာမိလေးတောင်ရဲ့မျက်နှာရုတ်တရက်ပေါ်လာတာကိုအံ့ဩဖွယ်တွေ့လိုက်ရပါတယ်။ဒီကြောင်နောက်တစ်ခေါက်ထက်ကြည့်တော့လုံးဝမတွေ့ရတော့ပါဘူး။အဲ့ဒီကောင်မလေးလေအယံကိုလန့်သွားပြီးတော့သူ့ရဲ့ကောင်လေးကိုအမြန်သွားခုတ်ပြီးလေကားနာကအပေါက်မှာမိလေးတောင်ရဲ့မျက်နှာပေါ်လာတယ်ဆိုပြီးတော့အဲ့ဒီနေရာကိုညွှန်ပြီးပြောပြလိုက်ပါတယ်။အဲ့လိုပြောပြနေရင်နေသူမရဲ့ချစ်သူကောင်လေးကိုပြန်လဲနှိမ့်ကြည့်လိုက်ရောကောင်လေးရဲ့အနောက်ခေါင်းနှောင်းမှာမိခင်ကြောင်ရဲ့မျက်နှာပေါ်လာတာကိုထူးဆန်းစွာတွေ့လိုက်ရပါတယ်။အဲ့ဒါနေနောက်တစ်ခေါက်ပြန်ကြည့်လိုက်တော့လေမရှိတော့ပြန်ပါဘူး။ပေါ်လာတဲ့မိခင်ရဲ့မျက်နှာကခုနကလှေကားနာကအပေါက်မှာတွေ့လိုက်ရတဲ့မိခင်ရဲ့မျက်နှာနဲ့တပုံစံနေပါပြီ။သူတို့နာမှာဘသူမှလည်းရှိမနေခဲ့ဝင်နေအဲ့လိုမျိုးရုတ်တရက်ကြီးမိလေးကြောင်ရဲ့မျက်နှာပေါ်လာတယ်ဆိုတာဟာတတော်လေးကိုချက်ချပွေရာကောင်းကောင်းနှပ်ပြီးတော့ကြက်သိန်းချစီရာကောင်းလာပါရဲ့နော်။နံပါတ်3 Ghost on the Road အခုဒီဗီဒီယိုထဲမှာတော့ကောင်မလေးတယောက်ကသူ့ကောင်လေးရဲ့အလောက်ခံကိုဗီဒီယိုရိုက်နေပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့ကောင်လေးကသူ့ကိုခေါ်ပြီးလမ်းမပေါ်ကမိန်းမကြီးတယောက်ကိုလာကြည့်ဖို့ပြောပါတယ်။ဂျာနေသူမလည်းအဲ့ဒီမိန်းမကြီးကိုကြည့်ဖို့အတွက်ကင်မရာကိုတေချာဇွန်းဆွဲပြီးကြည့်လိုက်ပါတယ်အဲ့ဒီအချိန်မှာပဲအဲ့ဒီမိန်းမကြီးကရုတ်တရက်သူတို့ကိုလှမ်းကြည့်လိုက်ပါတယ်
ကင်မရာကင်ချားရီကောင်မလေးလေးကြောက်ကြောက်လန့်လန့်နဲ့ကင်မရာကိုဟိုဘက်ကိုအမြန်လှည့်လိုက်ရပါတယ်။ပြီးတော့သူ့ရဲ့ကောင်လေးနဲ့လှည့်ပြီးစကားပြောနေတော့မှပဲဒီလိုမျိုးကြောက်စီရကောင်လုံးနဲ့အဖြစ်ပြန်ဖြစ်ပွားခဲ့ပါတယ်။ဆူခုဆပ်ရင်းじゃねえか。もうかな。どう?ジアもあやろ、あれ、メイマジが怒まほうろうばうの。プレデジをにねよ、ブルーチェマでれし。コチナリーもあかとなま、ウンやびろ、ซွေးနေပြီးတော့ပါဦးနော်。ဒီနေ့မှတင်ဆက်ပေးသွားတဲ့ဗီဒီယိုလေးကိုတိရှိအားပေးကြတဲ့ချစ်ပရိသတ်တွေအားလုံးကိုကျေးဇူးအထူးအထူးပင်တင်ရှိပါတယ်ရှင်။နောက်နေ့ဒီမှာလေဒီလိုမျိုးခြောက်ခြားဝေရာကောင်းလွန်ပြီးတော့စိတ်ဝင်စားဝေရာကောင်းလာတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးသွားမှာမို့လို့ကျမတို့ channel လေးကိုအမြဲမပြတ်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့အားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်။